ကျွန်တော်ကတော့သူတို့ဒီလက်နက်ကိုင်းတွေတော်တော်ကျွန်တော်အားတန်ကြတယ်အားတန်ကြတယ်ပေါ့ကိုချစ်တော့ကိုရက်တင်းလူငယ်တွေအားတန်ကြတယ်ပေါ့အဲ့မဲ့မိဘရဲ့ဟိုအမိပြုတ်ပြီးရနေရတဲ့လူငယ်တွေကတော့အဲ့လိုနေသက်တွေတွားကြမယ်အခြားနိုင်ငံတွေတွားပဲအဲ့လိုမျိုးတော့ဟိုအားတန်နေကြပါတယ်ဟုတ်ကျွန်တော်လည်းအဲ့လိုမျိုးဖြစ်နိုင်ရတော့အဲ့လိုမျိုးတနေနေရတော့အဲ့လိုမျိုးထွက်သွားခြင်းဒီမြို့
သူတို့ရဲ့အဓိကအထားကကလူငယ်တွေဖြစ်တယ်။လူငယ်တွေကိုစပြီးတော့သူတို့တာဂက်ထားလိုက်တဲ့အချိန်မှာလူငယ်တွေမှာပထမကတည်းကအနာဂတ်ပြောင်းနေတဲ့အကုန်လုံးပြောင်းနေတဲ့အချိန်မှာသူတို့ကသူတို့လုပ်လိုက်တဲ့အတွက်အကုန်လုံးရွှေဥဒေတွေဖြစ်ပြီးတော့နားလည်းနာကြည့်ရောဝမ်းလည်းဝမ်းနေတယ်ကြောက်စိတ်ကလည်းပုံပြီးတော့လွှမ်းမိုးလာတယ်ပေါ့လေသူတို့အနာဂတ်ကပထမကတည်းရည်စုံမျိုးနေအချိန်မှာအခုစစ်တပ်
အဲ့ဒီဥပဒေမှာတော့ကျွန်တော်တို့အဓိကတော့စစ်မှုထမ်းနေတဲ့စစ်မှုထမ်းဟောင်းနေတဲ့ဘက်သက်ဆိုင်ပါတယ်အဲ့ဒါတော့အဓိကအနေချက်ကတော့ဒီတမတော်ကနေပြီးတော့နှုတ်ဖက်ခွင့်ငြိမ်းစားယူခွင့်ရောက်ထားတဲ့နေ့ရက်နေစပြီးဒါနေ့အထိတဲမှာကျုံးဝင်တဲ့သူတွေဟာရံဖြစ်ဒါရံတက်ခွက်နိုင်စစ်မှုထမ်းဆောင်တာတောင်ရှိပါတယ်ဒီနေရာမှာလည်းအားလုံးကျွန်တော်တို့ကဒါအနေ့တို့မှာကျုံးဝင်တဲ့လ
Tegu Nanga, the Red Water, the Lauke, Dow and Tassam will be much about it.